ဟယ်လိုအားလုံးမင်္ဂလာပါထုံးစံနဲ့ကျွန်တော်ကတော့ဒေဗစ်ပါကဲလို့တာကျွန်တော်ဒီနေ့ကတော့ဇန်နဝါရီလ15ရက်နေ့အရန်ကိုမင်္ဂလာရှိတဲ့နေ့ဆိုတော့ဒါကျွန်တော်တို့ရဲ့ထုံးစံနိုင်မယ်နောက်မှာဗီဒီယိုဖိုင်လေးမလိုက်ကျွန်တော်တင်ကောင်းလေးတွေစပြီးတော့ပြောအောင်မယ်ဆိုတော့ကျွန်တော်မနေ့ကတနေ့တည်းတွင်ခစ်တစ်ကဖော်ပြချက်အရဆိုရင်စစ်ခွေး73လောက်မွန်အားဝဲဖြစ်သွားတယ်ဆိုတော့ဒါကတော့ခစ်တစ်ကဖော်ပြချက်အရပေါ့ကျွန်တော်နောက်မှာအရင်ဆုံးဒီကျွန်တော်တို့မင်းအောင်လာရဲ့အလှူတော်ပေးတဲ့ဗီဒီယိုဖိုင်လေးကျွန်တော်စတာဆိုကျွန်တော်ဗီဒီယိုဖိုင်လေးမလာခင်တင်ထူးလေးကဘာလဲဆိုတော့အရှိတောင်တိုင်းစစ်ဌာနကြောင့်တိုင်မူးယာတို့မှအနာပေးပြီးလာဟုတ်တန်မှတ်ဖြစ်ခန့်ခန့်သည်ကိုပျော်လွန်းသဖြင့်ဌာနအတွင်းဒံပေါက်ကျွေးကပျော်ပွဲရှင်ပင်ပြုလုပ်ခဲ့သည့်ဗိုလ်ချုပ်မြတ်တေဦးကိုစစ်ကောင်စီကပြန်ခေါ်ထောင်ထဲဆန်းနေချမှတ်လိုက်တဲ့ဆိုတော့ကသူ့ခင်ဗျာလာဟုတ်တန်မှတ်ဖြစ်လို့ပြောရမလားမလဲဌာနတော်တွေမှာဒံပေါက်တွေပါတယ်ကျွေးပြီးကမှပဲစစ်ကောင်စီဘက်ကပြန်ခေါ်ပြီးထောင်ထဲဆန်းနေချမှတ်လိုက်တယ်ဆိုတော့ဒီကောင်လေးတက်တွင်းထဲမှာတော်တော်လေးကိုသာကျွန်တော်တက်ပြက်နေအောင်လို့မနေ့ကကျွန်တော်တင်းကြားရတာဆိုရင်မင်းအောင်လိုက်ဟာသူ့နားမှာရှိတဲ့သူမယုံကြည်ရတဲ့လူတွေအကုန်လုံးပုံမှန်အမျိုးတက်ပြီးထောင်ထဲကိုထည့်နေရဆိုတော့အောက်ခြေရတဲ့ကျွန်တော်စစ်သားတွေဟာတော်တော်လေးကိုမချိန်မနှံ့ဖြစ်နေကြတယ်ဆိုတော့ကဒါကတော့ဒီကျွန်တော်တို့တရင်ကောင်းလေးတပုတ်ဆိုကျွန်တော်နောက်ထပ်တရင်ကောင်းလေးတပုတ်ကတော့မနေ့ကဒီကျွန်တော်တို့မနေ့ကမကွေးတန်းပခုတ်ကူမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ပကပတက်ကွဲနှစ်တွေနဲ့မုံမှန်တင်တန်းပေးကတင်တန်းစင်းပွဲနေအတူလက်လက်တက်ဆင်ပေးခြင်းအခမ်းအနားကိုဇန်နဝါရီလ13ရက်နေ့ကကျင်းပခဲ့ပါတယ်ဆိုတော့ကျွန်တော်ဘေးနားမှာမင်္ဂလာရှိတဲ့ဓာတ်ပုံလေးကျွန်တော်ချပေးထားပါတယ်ဆိုတော့ကဒီကျွန်တော်တို့မကွေးတိုင်းပခုတ်ကူမြို့နယ်မှာရှိတဲ့အရန်ကိုသွေးစာနေရဲ့ဖက်စစ်စစ်တပ်ကိုအမြင့်ဖြတ်မဲ့ကျွန်တော်ညီကိုလက်နဲ့တည်းရောက်ရှိသွားပြီဆိုတော့ကျွန်တော်တိတ်မကြမ်းမီရပိုင်းတွင်းမှာပဲတင်ကောင်းလေးကျွန်တော်ဆက်ပြီးတော့ကြားရမယ်ဆိုတော့ကျွန်တော်နောက်မှာအရင်ဆုံးကြည့်ရမယ့်ဗီဒီယိုပိုင်းတော့မလာအလှူပေးတဲ့ကိစ္စပေါ့နော်မနေ့စောဒီအရန်ကိုမင်္ဂလာရှိပါတယ်တပ်မဟာတစ်ဝင်တာပန်စစ်ကောင်စီတပ်စခန်းတွင်ရဟရင်ပြီးကျဲချခဲ့သည့်ပစ္စည်းကိုလည်း KNU KNDO တွေကပူးပေါင်းထပ်မံတင်ဆက်လိုက်ဆိုတော့နောက်မှာမဟာလာဘလို့လေအလှူပေးထားဆိုတော့ကျွန်တော်ရုံစပြီးတော့ကြည့်လိုက်ရအောင်ဗျာ။ကဲဘုံမကြီးကနော်နဲလား။ရဟကြီးကဝါမပေါ်လေ။ဘာမကြီးလဲ။ဘာအလှူတွေမလဲ။စောစီ50တဲ့။အားပါလေအန်ဂျီဝါလာအန်ဂျီဝါလာဒီပေါ်နေပြန်လာတယ်ကဲဆေးဘာလဲဘာကလို့ဒီလိုကြီးတယ်ဟက်ပီဘတ်ဒေးကျော်နေကြတယ်ကျော်နေကြတယ်ဟက်ပီဘတ်ဒေးတော်ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆောက်ပါလေကဲဘာလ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 ဲဒီမှာဘာကြီးလဲဘာကြီးလဲဒီမှာဒီဖြစ်တယ်ဘာလဲအဲ့ကောကြည့်ပြမယ်အဲ့ဒီချားတချားတချားအဲ့ကောကြည့်ပြမယ်အဲ့ကောကြည့်ပြမယ်အကြည့်မဲ့ကျော်ပါဒီချားတဒီကဒီဒါမိုးနေဒါမိုးနေဖြစ်မယ်ဒါမိုးနေလာမယ်နော်နော်ကတိတွေတက်ကတိတွေအပိုင်းအလူတွေနော်အကြည့်တွေကတိအမှန်ထားရတယ်အမှန်ထားရတယ်အဲ့ဒုနေဒုနေကတိကလည်းထားတော့နော်လေလုံးကဲလက်ပြီးပေါ်လေဒီမှာတစ်ချက်ကြီးတစ်ချက်ကြီးရချက်ရနော်လေလုံးဟိုကတော့ဟိုကတော့လောက်တော့လေဟိုကတော့တော့ဟမ်းမနော်ဟိုကတော့တော့နောက်ဆုံးโอเคโอเคနေရမှာဟာဟိုကြီးလက်ပြီးပေါ်လက်ပြီးပေါ်ကျေသူတင်ပါတယ်ကွာကျေသူတင်ပါတယ်ကျေသူတင်ပါတယ်လို့ပြောတာဟုတ်ညာအိမ်မက်မတာမန်ဟောတယ်ဟာညာအိမ်မက်တာမန်ဟောတယ်ဟုတ်တယ်ဟုတ်တယ်ကိုတိုင်းဒီဘုံယူလာတယ်တော့ညာဒီဘုံဒီဘုံယူပါဒီဘုံယူပါတယ်ကဲကြည့်ဦးအောင်ဒီဘုံရဲ့ကဘုံမအောက်တန်းဆိုင်မှာလာကြည့်ပြီးတော့ပါရဲ့ဟာလေပြေးလာရောဟာကျေကွာကိုယ်ကနေကိုယ်လည်းလေးဆိုတာငါကိုယ်ကချောက်ဆက်ကိုယ်ကိုယ်ကချောက်ဆက်ကို40ပေါ့လုံး40ပါလိမ့်မယ်နဲ့ပြီ39ပဲ39ကို40 40ပါ40ပါမှာတလုံးပြောင်းတယ်ဒီမှာကြာရှာမလေးမရှိတော့အဲ့ဒီမှာယူယူရတယ်ဟမ်ကဲအမကျူရှိတယ်ဆိုစီအပိုင်10လောက်ဟမ်10လောက်14လောက်လေတော့ဆက်ရှိဝါမဲအောင်လာလာဆက်မစနဲ့လည်းပြောတယ်လေ36 38 30 32 34 36 38 40 40နဲ့6လုံး40နဲ့6လုံးစုံလုံးလေးနဲ့ဒီကတော့ဟိုမှာဒါဟာဟဲ့ကတော့ရှိပါွာဟမ်ဒီတော့ဒါကလည်းမဒီကောင်အဲ့လည်းမရှိတော့ဘူးတို့တဲ့ကောင်လေး4လုံးစားရတယ်ထင်လေနော်ဟုတ်တယ်ဟုတ်မှာဟုတ်မှာတစ်ချက်တစ်ချက်ပြေကတာဘူးတော့နေဒီမှာဓာတ်လိုက်ရတော့လားကြည့်ရတယ်ကြည့်နေလိုက်ပါနော်ကဲအဲ့တော့ဒါကျွန်တော်တို့မနေ့စောစီးလေးအဘရဲ့အလှူတော်မင်္ဂလာကြီးကိုကြည့်ပြီးတော့ဟိုဘက်ရကွာဘောမအောက်တန်းစားတွေတော်တော်လေးကိုလောင်းနေပြီဆိုတော့ကကျွန်တော်မပြောဘူးလားမင်းအောင်လိုက်ကိုတိုင်ကွာဖျက်သည်စစ်စစ်ပါဆိုတော့အခုသူ့စိတ်ကွေးတွေကိုချပဲလေကိစ္စကိုကျွန်တော်တိုင်းသားညီကိုတွေရလိုက်တယ်ဆိုတော့ကဒါတော့မှတသေးလေးပဲရှိတယ်တော့ဒါကျွန်တော်နဲတာမို့အထဲမှာအလုံး40ကျော်ဆိုနှစ်မျိုးဆိုရင်အလုံးပေါင်း80ကျော်ပဲဆိုတော့ကစိတ်ကွေးအကောင်80လောက်ကထပ်ပြီးတော့ဘောမဝဲဖြစ်အောင်မို့ဆိုတော့တိတ်ပြီးတော့စိတ်မကောင်းဘူးနော်မင်းတို့ဟိုဘက်ရကွာဘောမအောက်တန်းစားတွေကြည့်နေရင်လေဆက်ပြီးတော့လောင်းလိုက်ကြအောင်ဆိုကျွန်တော်နောက်မှာမင်းတို့ဟိုဘက်ရကွာပြောနေတင်းနေလာရေးတင်းနေလာရေးဆိုတာအဲ့တော့တရားနဲ့အဖွဲဒီနောက်မှာဗီဒီယိုဖိုင်လေးပါပါလေမင်းတို့စစ်ခွတ်တက်ကလို့အသက်ကြီးပိုင်း60ကျော်လေးမှာပါပဲအကုန်လုံးကလူငယ်လူရွယ်တွေပဲဖြစ်တယ်ဆိုရင်ဗီဒီယိုဖိုင်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကဲဟိုမှာမြင်းတဲ့တိုင်းပဲနော်ကဲဟိုမှာကြည့်အောင်နော်အကုန်လုံးကငငယ်ရွယ်လေးတွေပဲမင်းတို့စစ်ခွတ်တက်ကလို့အသက်ကြီးရွယ်လေးမှာပါအောင်ကဲဟိုမှာကြည့်အောင်နော်我在这弄过啊。哎呀，不多。对，弄过，也没有包的。
เนาะเบลโฮบายก็เปียวๆนี่ตีนีไลตีนายอพ่อมาลาจีโลเนาะอกเรยยวยเลีนี่เนเนเยกุเนสนใจบ่มาเลยตบนี่อ๋อตบนี่แกมาจีโลนะเจ้านี่ย่าจีโลဒီလိုပါနေကျွန်တော်မလုပ်တင်ပေးဆိုဟိုဘက်ရက်ကဘောမအောင်တန်းစားနေမင်းတို့တီနီလာရေးအဖွဲတီနီလာရေးအဖွဲပြောပြောနေလို့မင်းတို့စစ်ခွေးတက်တရလို့တက်ကြီးရုံတွေဒီကျွန်တော်အသက်60နီးပါးတွေမပါဘဲနဲ့အကုန်လုံးကလူငယ်လူရွယ်တွေပဲဖြစ်ပြီးတော့မင်းတို့ဖက်စစ်စစ်ခွေးတက်ကိုအမြင့်ဖြတ်ဖို့တဲ့အကုန်လုံးကသွေးစာနေတဲ့လူတွေကြီးပဲဆိုတော့ကျွန်တော်နောက်မှဆရာနေမျိုးစင်ဒီကျွန်တော်စစ်မြေပြင်မှာဗက်ပြောင်းလာတဲ့စစ်သားတွေကိုဒီကျွန်တော်တို့ပြောပြထားတဲ့ဗီဒီယိုဖိုင်လေးရှိပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗက်ပြောင်းလာတဲ့ကုညီတို့စစ်ပြည်အရာရှိတယ်ပေါ့နော်ဟိုလုံချုံကြီးကထားထားတဲ့အနေထားရှိတယ်နော်လူကြီးကထားထားတယ်မင်းတို့အပြင်လောကဆက်သွယ်မှုကိုအပြည့်ဝမပြီးနိုင်သေးတာသူတို့လည်းတောင်းရှိတဲ့လူတွေလိုင်းမတော့ဘူးကိုရောက်မှလည်းလိုင်းတော့ရတာပေါ့နော်အနောက်ဆုံးအချိန်ကြီးပြောပြရရင်ပြီးခဲ့တဲ့3-4ရက်ကလောက်ကန်ဒါကဆဒေသစစ်ကြီးကိုကုန်ဌာနချုပ်တခုလုံးလက်နက်ချတယ်တည်လားအဲ့ဒါကိုတည်တယ်အဲ့ဒါတော့တည်တယ်ပေါ့တည်တယ်နော်ပြီးတော့ဗိုလ်မှူးချုပ်6ယောက်ကိုနေပြီးတော့ရဟန်းရင်နဲ့လာရှုလာခေါ်ပြီးတော့ချက်ချင်းထောင်ချဖမ်းလိုက်တယ်ဒီလိုတည်တယ်ပေါ့ဒီတော့မနီယာတိဘာဖြစ်လဲဆိုတော့အဲ့ဘုံကျုပ်6ယောက်ရဲ့ G1 ဘုံဒူဘုံကြီးတက်နိုင်လင်းဆိုတဲ့ပုံကိုဥဆောင်တဲ့တက်တရတန်ရန်ဘက်ကနေပြီးတော့တောဘက်ကိုရှောင်သွားပြီးတော့စစ်တပ်ကိုပြန်ခံချလာတိလာအဲ့ဒီနေ့အေးပြန်ခံချလာဒါတက်ရင်းလိုက်ကတက်ကိုပြန်ခံချလာအဲ့တော့ဘာဖြစ်လဲဆိုတော့လင်းနေလိုက်ဘုံကျဲတယ်သူတက်ကိုသူလင်းနေလိုက်ဘုံကျဲတယ်အဲ့တော့မင်းတို့တွေဒီမှာတူတူဝတ်ထားရတယ်ဆိုတာမင်းတို့တွေအသက်အန္တရာယ်ကိုယူဆလို့တော့မင်းတို့ဒီမှာအရှင်လက်လက်ရှိနေသေးတယ်ဆိုတာတိတန်နဲ့ချက်ချင်းပုံလာခြင်းဒါပဲစစ်တက်ကရုံးပါဆုံးလို့မင်းတို့တွေဗက်ပြောင်းသွားတာကိုသူတို့အယံမုန်းတယ်အယံမုန်းတော့မင်းတို့အသေးတက်အသေးတက်မအသက်မခံကြီးလို့တော်ရဲတော်တော့မင်းတို့တူတူဝဲတိတိလေးလာထားချင်မင်းတို့ကကျမ်းမာကြီးပဲကူဆိုင်ပညာကြီးဒီကျန်တဲ့ဘူဒ္ဓရတုတ်တဲ့ကြီးကူဆိုင်တော်လိုင်းကိုတက်နိုင်တဲ့ဝင်ကူတဲ့အခါမှာအတက်နိုင်ဆုံးဘီကင်းမှုကျူးစားဟုတ်ပြီနော်ဒါလေးကိုကိုပြောချင်တယ်ဟုတ်လားအေးကိုညီမရဘာလုပ်လဲနာမည်ဘာလုပ်လဲထွန်းကျော်ပါထွန်းကျော်ဦးလားအေးလာကွာဒီရှိတယ်လားဆိုင်မှာမပြီးလားလာကွာမင်းနော်မျက်နှာတော့တဲတဲ့ကွက်ကွက်တော့ကိုမြင်တော့ပြလားမြို့တွေမိသားစုတွေကြတော့ဂလင်းနောက်ခံပေးထားတော့မျက်နှာတော့မှုန်နေလိမ့်မယ်နော်ဒါမင်းတို့လုံချုံကြီးရဒါဒီရှိမှလာထိုင်လားမင်းထွန်းကြော်မင်းနေရွက်ကားကားနဲ့မင်းကတော့ဥစီထဟမ်ဒီမှာထိုင်ဒီမှာထိုင်ပြေးပါလေမင်းမျက်နှာဒီမှာမပေါ်ဘူးတိတ်မထင်ရှားဘူးနော်အေးအဲ့တော့ကိုကြီးဘယ်တက်ကလာလဲဟိုကတမန်6တော့ခင်ခမ6ဘာဆင့်နဲ့ရောက်လာဒီဘက်ကလေတတားပဲတတားပဲလားမင်းတတဲဝင်တာဘာလို့ကြဲမင်းပုံစံကတော့ဘူကျောင်းဆန်းလို့ပါလို့နဲ့မင်းဟုတ်တယ်ရုပ်ဆင်တာရုပ်ကကားကားဆင်းရုပ်ဆင်တာအေးဘူကျောင်းဆန်းလို့ရုပ်ဆင်ပြီးတော့ဘူကျောင်းလို့တက်တိလဲမင်းရှိလို့ဒီဘက်ပဲပြောင်းလာတော့ဟုတ်လားအေးနည်းပါနည်းနည်းပါပါအေးတတားဟိုတတဲဝင်တာဘယ်နှစ်ခွနဲ့ဝင်လဲ2022နှစ်မှာ2022မှာဆရာနာဒီမှာဝင်တာပေါ့အဲ့တော့မင်းမတိုင်ခင်ကဘာလုပ်နေလဲမတိုင်ခင်ကဘာလုပ်ဟိုဒီလိုပဲအပြင်မှာတိုင်းဒီမှာနေနေဟုတ်နည်းပါတော့ဆန်းလိုက်ပါလေပြားခဲ့ပါလေဟုတ်ကဲ့အဲ့တော့ပါပဲ။အော်ပညာရှင်ချင်းကဘယ်လောက်တက်လဲ။ဘယ်လောက်တက်ပညာရှင်ကဟိုပါပဲရှိတယ်။ဟိုကကိုးတန်းပဲရှိတယ်။ကိုးတန်းဘယ်မြို့နယ်မှာတက်ခဲ့တာလဲ။ဘာသာကတော့မှာ။ဘာသာကတော့ဘယ်မြို့နယ်လဲ။နောက်ကလာပါ။နောက်ကလာ။ဩနောက်ကလာသားတွေပေါ့။နောက်ကလာသားတွေကလူတော်တွေပါ။လူတော်တွေပဲ။အေးဟုတ်။အဲ့ဒါနဲ့2022မှာဝင်လိုက်တယ်ပေါ့။စစ်တင်တန်းဘယ်လောက်တက်လိုက်လဲ။ဘယ်နှလားတက်လိုက်လဲ။တင်တန်း6လပဲ။6လတက်တယ်။တက်ပြီးတော့ဘယ်တက်ကိုရောက်သွားလဲ။တက်ရောခမ6တမ6လောက်ခမ6ရောက်။ဘယ်မြို့လဲ။အဖို့မျိုးရတယ်ဩအဲ့ဒါပြီးတော့ဒီစစ်စင်အေရီယာကိုဘယ်လိုထွက်လိုက်လဲစစ်စင်အေရီယာကတော့ကျွန်တော်အင်အားဖြည့်လေအင်အားဖြည့်ပါလာတယ်ပေါ့အင်အားဖြည့်တက်တက်တော့မင်းခြေတန်းအတွေ့အကြုံတွေတိုက်ပွဲတုတ်ကျင်တွေအတွေ့အကြုံတွေဘယ်လောက်ရလိုက်လဲတိုက်ပွဲတုတ်ကျင်ကခြေတန်းတက်တည်းကတနေ့တစ်ခါမှမပြစ်လိုက်ရအောင်မပြစ်လိုက်အောင်ဟုတ်ပဲအေးမပြစ်လိုက်ရဘယ်လိုလို့ကိုကြီးကဒီလိုပဲပြောတာပေါ့ဗျဘယ်လိုခြေဆက်ပြောခုပြောလဲဘယ်လိုခြေဆက်ကြီးပြောလာလဲဆိုတော့တကယ်ရင်တယောက်ခေါ်လာလို့တကယ်ရင်တက်ဖွဲ့တယ်ကရဲပေါ်ပဲလားเยอะบ่เวล่ะตัวขอล่ะลูกตัวบลูขอล่ะเนี่ยบลูขอล่ะเลยสรแล้วเมย์วายเมย์วายครับตัวก็เนี่ยแหละตัวก็เนี่ยแหละดีด้วยชื่อเลยตัวก็เบี้ยงดีแล้วไอ้ลูกผ่วยซีได้ก็เปียงฉีดแล้วก็ตั้วไปไงผ่วยซีได้เปียงอ๋อเออไอ้บ่ไอ้เอาตะแน่ป่าล่ะกูหนีถั่วแล้วไม่ป่าวนี่ขอโทษล่ะตังเงินจริงอ๋อกูไม่อยากป่าวตัวฉีดแล้วป่าวอ๋อดีมาตอไลน์นี่แบกกันนี่วนไตนี่เหรอโตไลน์แม่เลยวนไตมันเนี่ยล่ะมีบลูใส่แท้มาคันตาอ่ะတထဲမှာနေတာနဲ့ဆိုင်ဒီမှာနေရတာဘလိုမျိုးမြင်လဲဒီမြင်မြင်လဲဆိုတော့ကောင်းပါလေကောင်းပါလေဟုတ်ဆားဆားတာရောဝေါ်လင်လေဆားရလားဟုတ်ဆားဆားရနော်ဟုတ်တယ်အဲ့ဒါမိသားစုတွေနဲ့ရောဆက်တယ်ရမိသားစုတွေနဲ့ဆက်တယ်ရရဖုန်းနဲ့ဆက်တာပဲဟာအေးမိသားစုလည်းမင်းအသက်ရှင်ရရှိရဆိုတည်တယ်ပေါ့ဟုတ်ဒါဒေါ်လာကြီးပြီးသွားရင်ပျော်ပျော်ပပိုင်အိမ်ပြန်မယ်ပေါ့စစ်တပ်တွေရောဆက်ပြီးတော့ဝင်ကျင်စိတ်ထမ်းဆောင်ကျင်စိတ်ရှိလား
တကယ်ဖယ်ရွေတက်မတော်တတိယပြည်သူတရားလုံးကနူးနူးထွထွကျူဆူမယ်ဆိုတော့တက်မတော်တတိယတရားပေါ်လာမယ်ဆိုရင်အဲ့ဒီမှာဂုံယူဝင်ကြောပွဲဆက်သားတယောက်အနေနဲ့ဆက်ပြီးတော့ထမ်းဆောင်ကျင်တယ်ဆိုတော့စိတ်ကူးလေးများရှိတယ်စစ်ဘုံကျောင်းကြီးရဲ့စိတ်တော်မကြိုက်ဘူးကျွန်တော်အေးလေဝင်တော့ပါဟုတ်စစ်ဘုံကျောင်းဆိုတာတက်မတော်အစ်စ်ကိုပြောတာလေတက်မတော်အစ်စ်တော်လိုင်းပြီးသွားရင်တက်မတော်အစ်စ်တီဆောင်တော့မင်းနဲ့ကြိုးစားကြိုးစားတော့မင်းအရာရှိဖြစ်မယ်မင်းထူးချွန်ရင်မင်းစာရိတ္တကောင်းရင်ခေါင်းဆောင်ကောင်းပြီမင်းလည်းခေါင်းဆောင်ကြီးဖြစ်မယ်ဒီလိုမျိုးစစ်ဘုံကျောင်းအာဏာရှင်တွေကိုလုံးဝပြတ်သုံးသွားတဲ့ခေတ်တနည်းကိုပြောတာတော်လိုင်းကြီးပြီးသွားလို့ရှိရင်ဒုတက်မတော်အစ်စ်တီဆောင်ပါဖက်စစ်စနစ်အာဏာရှင်စနစ်ကလုံးဝပြက်ပြဲသွားတဲ့ဒီမိုကရေစီလွတ်လပ်သောပွင့်လင်းသောပြည်သူအကျိုးသာထအသက်ပေးပြီးတကယ်ကာကွယ်ဆောက်ရှောက်သောပြည်သူတရားလုံးဝနူးနူးထွေးထွေးချစ်ခင်ကြည်ညိုသောတက်မတော်တည်ကြည်တရတီဆောက်မယ်ဆိုရင်မင်းဆက်ပြီးတော့တောင်းထမ်းဆောင်ကျေစီရှိသလားဟုတ်ကဲ့ထမ်းဆောင်ပါဟုတ်ဟုတ်ကဲ့ကျွန်တော်ပြည်သူဖက်ဒရယ်အာမေရိကအေးအေးအေးအဲ့ဒါကိုသိချင်တယ်အဲ့ဒါမင်းဂုံယူစွာနဲ့စစ်ယူနေဖို့ပြန်ဝဲမှာပေါ့အကြိုင်လို့ဟုတ်အေးဟုတ်ပြီကြိုက်တယ်ရေပေါ့နော်ကျိုးစားဟုတ်ပြီနော်โอเคကျေစီတင်တယ်မင်းဖြည့်ဖြည့်နာမည်လေးပြန်ပြောပြပါဦးထွန်းကျော်ပါခင်ဗျာထွန်းကျော်ဦးနော်အဲ့တော့ဒါလေးကတော့ဒီကျွန်တော်တို့ဘိုးကြီးနေမျိုးစီရဲ့စစ်မီပြည်ဘက်ကဒါကျွန်တော်ဘက်ပြောင်းလာရဲ့စစ်သားတွေလောလောဆယ်သူတို့ကိုဖုံးနေပါတော့ပေးတော့ကိုမပေးဘူးဒါပဲနဲ့ဘိုးကြီးနေမျိုးစီရဲ့ဒီနေ့ဘာတွေဖြစ်လဲဆိုတော့ပြန်ရှင်းပြပြီးတော့ကတချို့ဆိုရင်ရှေ့တန်းကိုလိုက်ပြီးတော့တိုက်ပွဲဝင်နေလူရှိတယ်ဆိုတော့ဒါပဲနဲ့ကျွန်တော်တူးတယောက်တည်းအမြင်ဆုံးလို့ကျွန်တော်တို့ကတိတ်ပြီးတော့စိတ်ချတဲ့အနေထားမှာမရှိဘူးတကောင်းလေးအပြည့်ဝရုံကြီးလို့တော့မရဘူးပေါ့နော်အဲ့တော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးကတော့ဒီဗီဒီယိုဖိုင်လေးတွေပဲဆုံးသက်တာဆိုကျွန်တော်မောင်နှမကြီးလည်းစိတ်ကျဉ်တန်းမှုရားလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ထုံးစံနိုင်မယ်ညနေရမှာပဲဘယ်ဘောမာတွေရဲ့အဲ့တော့ကျွန်တော်တို့ကျွန်တော်ထုံးစံနိုင်ပြီညနေရမှာပဲနောက်ထပ်ဗီဒီယိုဗန်လေးတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါမယ်အဲ့တော့ကျွန်တော်အားပေးတဲ့အမိသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ